နောက်ထပ်ဆက်ရှိခုနှစ်တောင်ကြီးဒေသနာမျိုးပုံပြန်ပွဲမှာတောင်ကြီးခရိုင်အတွင်းရှိနေသည့်တိမလာရောက်ရှင်မြိုင်သူပုံမှုများပြလာတဲ့လို့မျိုးပုံပြန်ပွဲတော်ကျမကြီးစက်ကော်မတီမျိုးပုံပြန်စင်းရေးကောက်ခိုင်အဖွဲ့ထမတရားပါရီရခုနှစ်2018ခုနှစ်မှာတောင်ကြီးခရိုင်အတွင်းရှိမျိုးများဖြစ်တဲ့မြောင်ရွှေရွှေညောင်းပင်တရာရွာငန်ဟိုဘုံ စီဆိုင်နောင်တရာလိုင်ကောရုမအများဆုံးလာရောက်ပြန်ပွဲဝင်ခြင်းဖြစ်ကတောင်ကြီးမြို့ပေါ်မှာရှင်မြိုင်သူအလုံးကြီးနေပါခဲ့ကြောင်းသိရပါတယ်။ရခုနှစ်မှာပုံမှန်အတိုင်းပွဲတော်ရဲ့ဆယ်ရက်ကျင်းပသွားမှာဖြစ်ပြီးညနေပိုင်း6နာရီမှစတင်ကညကိုနာရီအချိန်ထိစိတ်နှပံမီးပုံပြန်များကိုလွတ်တင်သွားမှာဖြစ်ကညကိုနာရီနောက်ပိုင်းမှစ၍ညမီးကြီးမီးပုံပြန်များကိုလွတ်တင်သွားမှာပဲဖြစ်ပါတယ်။ ယခုနှစ်မှာပြိုင်ပွဲဝင်ညမီးကြီးအဖွဲ့များကိုတလုံးလင်းငွေ3000ကျပ်စိတ်နှပံမီးပုံပြန်များကိုတသိန်း7နှုန်းနဲ့ပြန်လည်ထောက်ပံ့ပေးသွားမယ်လို့သိရပါတယ်။မီးပုံပြန်စည်းရင်းကောင်းနေတဲ့ပြန်ကြားရေးတာဝန်ခံဆိုင်အောင်မျိုးကတောင်ကြီးမြို့တွေမှာကတောင်ကြီးခရိုင်အတွင်းကအခြားမြို့တွေကပါလာရောက်ရှင်ပြိုင်မှုနဲ့ပတ်သက်ပြီးအခုလိုပဲပြောပါရစေ။ဒီကတော့ကျွန်တော်တို့2018တောင်ကြီးဆောင်နိုင်မျိုးပြန်
ကိုပုံအဲ right for မျိုးပြီးလို့ရှိရင်ကျွန်တော်တို့ဟိုနောင်တရားဟိုပင်တရားမျိုးရွာငံမျိုးဟိုရွှေညောင်ညောင်ရွှေရွာအစအကုန်လုံးအနေနဲ့ရက်ကဒီမျိုးငယ်တရားအစအကုန်လုံးလာရောက်ရှင်းပြကြတဲ့ပုံဖြစ်တယ်လို့ဒီနေ့ကတော့2018ခုနှစ်တောင်ကြီးတဆောင်နိုင်မိဘုံပြောင်းပွဲတော်ကြီးမှာပါဝင်ရှင်ပြိုင်နိုင်ရန်အောက်တိုဘာလ29ရက်နေ့လာရောက်စည်းရင်းပေးထားတဲ့မိဘုံပြောင်းများမှာကာကြီးညာမီးကြီး86လုံးခါခွေစိတ်နာပန်36လုံးစိတ်နှပန်36လုံးကိုင်းငယ်အယုတ်ချီ2ချောင်း106လုံးကာကြီးအယုတ်ချီ4ချောင်း63လုံးငါအယုတ်အုပ်စု36လုံးစုစုပါအလုံးရေ318လုံးစည်းရင်းပေးထားပါတယ်မိဘုံပြန်စည်းရင်လက်ခံခြင်းကိုအော်တိုဘာလလင်မစတင်၍နိုဝင်ဘာလ3ရက်အထိလက်ခံမှာဖြစ်ကာနိုဝင်ဘာလ4ရက်နေ့မှမဲနိုင်၍ရက်များကိုတတ်မှတ်သွားမှာပဲဖြစ်ပါတယ်ယခုနှစ်တောင်ကြီးတဆောင်တိုင်းမိဘုံပြန်ပွဲတော်ကြီးကိုအဝေယာကုန်းတာယာမိဘုံပြန်ကွဲမှာပဲဆက်လက်ကျင်းပမှာဖြစ်ပြီးနှစ်နှစ်အတွင်းရွှေပြောင်းရမဖြစ်နိုင်သေးဘူးလို့ရှမ်းပြည်နယ်အစိုးရအဖွဲ့ကပြောကြားထားပါတယ်